7 day ပြည်သက်များမင်္ဂလာပါခင်ဗျာဒီတစ်ပတ်တော့လူအများစိတ်ဝင်စားတဲ့ကျွန်တော်တို့နှလုံးဆန်းတဲ့အခါမှာ ECG ဆိုပြီးတော့စီကံကိုလူနာတွေမကြာခဏ ECG စာကလေးတွေယူလာတယ်ရမအောင်ပြီးဆိုချက်ချင်းပဲ ECG ပြီးဆွဲလိုက်မယ်ခလေးလေးရင်ဘတ်အောင်နေတဲ့ဘိုက်နာတော်မှာ ECG လာဆွဲခိုင်းတဲ့လူနာမျိုးတွေကျွန်တော်တို့တွေ့ရတာပေါ့နော်လူတွေကဘာပဲဖြစ်ဖြစ်ငါ့မှာနှလုံးရောဂါတစ်ခုများဖြစ်လေမလားဆိုရင် ECG ဆွဲကြည့်လိုက်တော့ ECG ဆိုတာဘာလဲပေါ့နော်အဲ့တော့ဆရာအောင်နေအဖို့ကတော့ဒါက ECGElectrocardiogram ပေါ့နော်လျှက်စစ်နဲ့နှလုံးရဲ့လျှက်စစ်သွာလာမှုတွေကိုတိုင်းထွာတဲ့ပစ္စည်းပေါ့နော်အဲ့ပစ္စည်းလေးကနေပြီးတော့အဲ Electrocardiogram ဆိုတာကနေပြီးတော့တိုင်းထွာပြီးတော့ခလုတ်တွေတိုင်းပြီးတော့ကျွန်တော်က graph ဆိုတဲ့ဒီကုနာတွန်းလိုင်းတွန်းလေးထွက်လာတဲ့ဒီ graph ကိုဆရာအောင်ကဖတ်တာပေါ့အဲ့တော့နှလုံးမှာလျှက်စစ်တက်တွေကတဏျာရဲ့တဏျာကျွန်တော်တို့သွာလာတာမတူဘူးနော်နှလုံးရဲ့ကြွက်သားတွေမှာနှလုံးကိုခုံဖို့စပေးတဲ့နေရာလေးရှိတယ်တစ်ဖက်ကိုပြောင်းသွားတယ်ကြွက်သားတွေကနေပြီးတော့ဒီလျှက်စစ်တက်လေးကလမ်းကြောင်းတိုင်းသွားမယ်နောက်တနေရာကိုရွှေ့သွားမယ်ဟိုနှလုံးထိပ်ကိုရောက်သွားမယ်ခုံတဲ့ခါမှာအဲ့ဒီအရာလေးတွေကိုလျှက်စီးတက်သွားနေတာလေးတွေကိုအပြင်ကနေဘလို့တိုင်းမလဲဆိုတာကိုကျွန်တော်တို့တက်ကစ်1895ခုနှစ်လောက်ကနော်ဝီလန်အင်တိုဗန်ဆိုတဲ့လူကနေပြီးတော့စဉ်းစားမိပြီးတော့ပစ္စည်းကရိယာတစ်ခုတီထွင်လိုက်တာပေါ့ဒီဘလို့တီထွင်လဲဆိုတော့ဒီ ECG ဆိုတဲ့ပစ္စည်းကိုတီထွင်တာသူတီထွင်တဲ့အချိန်တုန်းကတော့ ECG ကကျွန်တော်တို့အခုတွေ့နေရတဲ့ဆက်ကလေးသေးသေးလေးမဟုတ်ဘူးဒီပတ်စံအိလဲဆိုအိတ်အရွယ်လောက်ရှိတဲ့ဆက်မဟုတ်ဘူးအဲ့တော့လူတကိုလောက်ရှိတဲ့ကျွန်တော်ကဒီဘက်ကပိုက်ကြီးနှစ်ခုတည်းကိုလက်နှစ်ဖက်ကစိန်ထည့်ရတယ်အဲခုနအောက်မှာလဲနောက်ထပ်ပိုက်ကြီးတစ်ခုတည်းကိုခြေောက်နှစ်ဖက်ကစိန်ထည့်ရတယ်အဲ့ဒီအနေမှာကျိုးတွေနဲ့တိုင်ပြီးတော့ဇပွဲပေါ်မှာကျွန်တော်တို့ကဒီကင်မရာတွေလိုပဲเนาะဒီအဲ့လိုမျိုးအကြီးကျွန်တော်တို့တိုင်တဲ့ဆက်ကိုသူစတီထွင်တာအဲ့တော့သူတီထွင်လိုက်တဲ့ရွယ်ချက်ကတော့နှလုံးမှာတဏျာတဏျာလျက်စစ် potential ချားနာခြင်းတွေလျက်စစ်တွေစီးနေတာကိုအပြင်ကနေတိုင်းတာပေါ့အဲ့တိုင်းတာကိုသူအောင်မြင်သွားပြီးတော့ ECG ဆိုတဲ့ကိရိယာကိုတီထွင်လိုက်တဲ့ကြောင့်1924ခုနှစ်မှာအဲ့အိန်ဒိုဗန်ကစိပညာနိုဘယ်ဆုရခဲ့တယ် ECG တီထွင်တဲ့ကြောင့်အဲ့ရနေပြီးတော့တောက်လျှောက်ကျွန်တော်တို့တိုးတက်လာတာအခုဆို ECG လေးတွေကိုလက်ထက်မှာကင်ထားလို့ရတဲ့ ECG ရှိတယ်ဇပွဲပေါ်မှာအများစုကတော့စေကန်းထဲမှာခလုတ်ကလေးတွေနဲ့ကျွန်တော်တို့တဲ့ခလုတ်တွေနဲ့ဆွဲပြီးတော့ကျွန်တော်တိုင်းကြတာပေါ့နော်အခုနောက်ပိုင်းတချို့ဆရာတွေဆိုလို့ရှိရင်လက်ဆွဲအိတ်လေးတွေမှာ ECG ဆက်ထည့်ပြီးတော့လူနာကိုအိမ်မှာသွားကြည့်ရင်လည်းလူနာတို့တခါတဲ့အိမ်မှာကျွန်တော်တို့ ECG တိုင်းတာတွေလည်းလုပ်လာတယ်။เนาะအဲ့တော့ ECG တိုင်းတာကတော့အရင်ဆုံးရင်ဘတ်ပေါ်မှာကျွန်တော်တို့ဆက်ခလုတ်တွေတင်ရတာပေါ့။ electrode လို့ခေါ်တာပေါ့။အဲ့တော့ဓာတ်ကူးအောင်ကျွန်တော်တို့ဓာတ်ကူးကဒီတက်ကိုဖမ်းလို့ရအောင်အရေးလေးတွေတုပ်ပြီးတော့ရင်ဘတ်ပေါ်မှာကျွန်တော်တို့6နေရာတင်လိုက်တယ်။เนาะဒီနှလုံးငယ်သူ့နေရာလေးကိုကျွန်တော်သတ်မှတ်ထားတဲ့နေရာမှာတင်လိုက်တယ်။ထိပ်ဖျားမှာဒီနိုင်ဟိုးဘေးနားမှာပေါ့။เนาะနိုင်ဟိုးကြားမှာအဲ့လိုနဲ့ကျွန်တော်သွားတာ။ဒီပုံမှာ6ခုတင်ပြီးတဲ့ခါကျတော့လက်နှစ်ဖက်နဲ့ခြေရောက်တစ်ဖက်ကိုကျွန်တော်တို့ကနောက်ထပ် electrode တွေတင်ရတာပေါ့เนาะအဲ့တော့ဒီ electrode လေးတင်ပြီးတော့မှအဲ့ဒီထဲမှာနှလုံးထဲမှာသွာလာနေတဲ့လျှက်စစ်တွေကိုကျွန်တော်ကဆက်နေတိုင်းတာတိုင်းတဲ့ခါကျတော့ potential ချားတဲ့ပုံမှာမူတည်ပြီးတော့ခါတဲ့ line တုံလေးကလိုင်းတုံလေးကခါတဲ့သွာတယ်ဒါဆီအောင်နဲ့တော့ဒီ line တုံလေးတွေကို PQRST ဆိုပြီးတော့ဆီအောင်နဲ့နာမည်ပေးထားတာပေါ့သူအတွန့်ပုံသားလား P ဆိုဘလို line เนาะ QRS ဆိုဘလိုမျိုး line เนาะအဲ့မှာ line ဘူဟာလား line အတူဟာလား lineဘူလကောမရှိတဲ့ line တွေပေါ်လာသလားပေါ့အဲ့ဒါကိုကျွန်တော်ကြည့်ကြတာအဲ့တော့လေ့ကျင့်ထားတဲ့ဆေးကြောင်းသားတွေကအစเนาะဆရာဝန်ပဲဆရာဝန်ပဲဖြစ်ဖြစ် ECG ကိုလုပ်လဲကူကျွန်တော်ဖတ်တအောင်သင်ကြားရတယ်အဲ့တော့ဖတ်ပုံဖတ်နည်းကတော့ကျွန်တော်ဒီအတွန့်နေပုံမှာမူတည်ပြီးတော့သူကအကွက်ကလေးတွေပါတဲ့ပုံမှာအတွန့်ဆွဲတာဟုတ်တော့ဒီအကွက်ကလေးတစ်ခွက်နဲ့တစ်ခွက်ကြားထဲမှာအတွန့်တစ်ခုကဘယ်လောက်กว่าလဲဘယ်နှကွက်ရှိသလဲဒါလေးကိုကျွန်တော်ကြည့်ပြီးတော့လူတစ်ယောက်ရဲ့နှလုံးခုန်တုံးကိုတန်းပြီးတော့ကျွန်တော်သိရဒီကွက်ကလေးကြည့်လိုက်တာနဲ့သူဟာ20အဲ82ကြိမ်ခုံနေလား82ကြိမ်ခုံနေလား102ကြိမ်ခုံနေလားနှလုံးခုံတာကိုအတီးရနောက်ကနှလုံးတကယ်ခုနကရစ်သန်လို့ခေါ်တဲ့ကျွန်တော်တို့ဒီအနည်းမစီးဒီစီးချက်ကိုလည်းကျွန်တော်တို့ဖမ်းလို့ရတယ်တခုနဲ့တခုဘလောက်กว่าလဲအချိန်ဘလောက်ခြားွားလဲစက္ကန့်ဘလောက်กว่าတယ်စက္ကန့်နဲ့လည်းကျွန်တော်တိုင်လို့ရတယ်เนาะအဲ့တော့ဒါလေးတွေကကျွန်တော်တို့ကနံပါတ်1ကနှလုံးခုံနှုံးကိုသိမယ်နောက်တော့မှနေရီစီးချက်ကိုသိမယ်အဲ့ဒီနေမှနှလုံးတွေအရန်တုံနေလားခုံနေလားရွာစီရွာစီဖြစ်နေသလားနော်တော့မခုံတော့ဘူးလားအဲသိတဲ့အပြင်ကိုနှလုံးငယ်ထဲမှာလျှက်စစ်တိုက်တွေတိုက်နေတဲ့ကြောင့်ကြွက်သားတွေအထူပါဒီနှလုံးကြွက်သားကြီးတွေထူနေပြီလားတွေးတို့ယောဂသမားကိုကျွန်တော်တိုက်လိုက်လို့ရှိရင်နှလုံးကြီးတစ်ဖက်ကြီးနေသလားနှလုံးကသူ့ရဲ့ဝင်ရိုးကနေနည်းနည်းလဲနေသလားဘဲဦးလဲသလားညာဦးလဲသလားဒါတွေအကုန်လုံးကိုကျွန်တော်တိုက်နိုင်တယ်အဲနှလုံးသွေးကြောတွေကနေပြီးတော့ရှေ့ကိုသွေးရမရောက်တဲ့ခါကျတော့ဘဲသွေးကြောကမရောက်တာလဲရှေ့မှာလျှက်စစ်ဘလို့ချားသွားတယ်လဲအဲနှလုံးသွေးကြောဘဲအကျိုးမှာသွားပြီးတော့ပိတ်ဆို့နေတယ်လဲဒါပိတ်ဆို့လို့ရှေ့ကကြွက်သားကတေသွားတယ်တေသွားတဲ့ကြက်သားကဘယ်နေရာမှာလဲ
ရမ်းမှာအခင်းလေးလှူရှားမှုတွေကိုကျွန်တော်တို့ဒီလျှက်စစ် potential ချားနာခြင်းကိုကြည့်ပြီးတော့ဆောင်နေတာသုံးသက်တာပေါ့အဲ့တော့မွေးရပါနှလုံးရောဂါရှိသလားမရှိလားအစနော်အဲ့လိုမျိုးတွေကျွန်တော်တို့ဒါမှမဟုတ်လူတစ်ယောက်ကရုပ်တည်းရင်မအောင်နေဆိုရင်နံပါတ်1ကဆောင်နေရတော့နှလုံးလိုယူဆိုင်တခါလေး ECG တန်းဆွဲလိုက်တာပဲပဲရွယ်လို့မဟုတ်ဘူးအဲ့တော့မောတဲ့လူတွေခေါင်းမှုတဲ့လူတွေနော်အဲ့ဒီကနေမှရုပ်တည်းရခါတဲ့ခွေထက်လဲသွားတဲ့လူတွေကိုဒီ ECG ကဆက်ကအခုအလွယ်တကူလည်းရရှိနေတယ်ဈေးလည်းတိတ်မကြီးတော့ဘူးဆိုတော့နေရာတိုင်းမှာရှိတယ်ဆေးရုံတိုင်းမှာရှိတယ်ရော ECG ဆေးနဲ့တိုင်းပြီးတော့ယောဂါတွေရှာဖွေထုတ်လိုက်တာခုနလိုပေါ့နှလုံးခုံနှုံးဘယ်လောက်လဲနော်သူရဲ့နေရီစီးချက်ကြွက်သားအထူအပအတွင်းကန်းအတွင်းနေရန်နော်တော့ကြွက်သားထဲမှာပျက်စီးတဲ့နေရာသွေးကြောထဲမှာဘယ်လောက်အထိကျွန်တော်တို့ထူနေတယ်ပါနေတယ်ဒါတွေကိုကျွန်တော် ECG နဲ့ကျွန်တော်တို့ဖတ်သွားလို့ရတယ်အဲ့တော့အလေးချင်မှုတော့လူတာပေါ့တာမန်လူတယောက်ကတော့ချက်ချင်းမသိနိုင်မဲ့သူတော့လှိုင်းတုံနေပဲသူတွေ့မှာပဲဆောင်တဲ့ကွာကြည့်လို့ရှိရင်ဒီအကွက်ကလေးတွေကွက်ကလေးတွေသူကြည့်မယ်ကွက်ကလေးနဲ့သူပေါင်းလိုက်မယ်တွေ့လိုက်မယ်ပြီးမှအပိုလှိုင်းပါတယ်အပိုလှိုင်းမပါဘူးဘလို့တွန့်သွားတယ်လေဆိုတာလေးသူကြည့်ပြီးတော့မှဒါဟာတော့နှလုံးသွေးကြောချင်းယောဂါဖြစ်တယ်ဒါကတော့နှလုံးကြွက်သားမှာတည်သွားပြီးပြီဒါကတော့နှလုံးစီးချက်မမှန်ဘူးဖြစ်တယ်အဲအဲ့လိုမျိုးကျွန်တော်ယောဂါနဲ့မေးတတ်မှတ်သွားတာအဲ့တော့အများစုကတော့ဒီနှလုံးယောဂါသွေးတို့ယောဂါနောက်ကစီးကြိုယောဂါဒီလူတွေအသက်ကြီးလာပြီဆိုလူတိုင်းကို easy ဆွဲတယ်တော့ easy ဆွဲတဲ့အတွက်ကြောင့်ဒီတိုင်းတဲ့အတွက်ကြောင့်နှလုံးရဲ့ကျွန်တော်တို့ကဒီလျက်စစ်ဓာတ်ကိုဒါဒီမှာဖမ်းလိုက်တာဒီကလျက်စစ်ဓာတ်ကနှလုံးကိုရောက်သွားတာရှိတယ်လူခန္ဓာဓာတ်တက်လိုက်စရာအကြောင်းမရှိဘူးတော့ဟိုမှာလည်းဘက်ထရီနဲ့ကျွန်တော်တို့သုံးနေကြတယ်တော့ဒီခေါလုတ်တွေဒီနေ့တိုင်းပြီးတော့ညနေပြန်တိုင်းလဲရတယ်မနေ့တန်ဒီ ECG တိုင်းတဲ့အတွက်ကြောင့်လူခန္ဓာမှာဘာမှအန္တရာယ်ရှိသွားစရာအကြောင်းမရှိဘူးတခုတော့ရှိရဒီမှာစီလေးတွေတော့ကျွန်တော်ကပိုက်တဲ့ခါကျတော့တခါကျဖြုတ်လိုက်လို့ရှိရင်အကွက်တွေကျန်ခဲ့တာပေါ့အကွက်တွေပြန်လဲနှီးကျန်ခဲ့တယ်ဒါတော့ကတော့ကျွန်တော်ရှိမယ်ဒီတဲ့ပို့ပြီးတော့ခံစားစရာဆေးထုတ်လို့နာကျင်တာလည်းမဟုတ်ဘူးเนาะအဲ့တော့ ECG ကအန်ဒီရဲ့ကင်းစွာနဲ့လူတွေကိုနှလုံးရဲ့အနေအထားတွေအကုန်လုံးသိနိုင်တယ်ပြအဲ့ဒီကနေမှကျွန်တော်ကဆောင်ကโอเคဒါဆိုလို့ရှိရင်တော့နှလုံးရဲ့ဘယ်ဘက်မှာဘယ်လိုပါဖြစ်နေတယ်ဆိုရင်ထပ်ပြီးတော့ပို့မိုသေးချောင် echocardian crow ဆိုတာရှိသေးတယ် ECG ကိုကျွန်တော်ကအများစုက ECG လို့ခေါ်နေပေမဲ့တချို့နိုင်ငံတွေမှာ EKG လို့သုံးကြတယ်အတူတူပဲ ECG နဲ့ EKG ကเนาะ echocardian ကတော့ echo ရိုက်တယ်ဆိုတာကတော့နှလုံးကိုကျွန်တော်တို့အဲ့တော့ဆောင်ရိုက်တယ်လို့မျိုးရိုက်ရတာပေါ့အဲ့တော့အဲထဲမှာသွေးဒီတရားနဲ့တနေရာနဲ့တနေရာကျွန်တော်တို့ဖလဲမှုတွေရှိနေသလားမလိုအပ်တဲ့နေရာကိုသွေးတွေရောက်နေသလားအဲ့ဒီနေရာတစ်ခါသူကကျင့်အားဘလောက်ကောင်းလဲနော်အဲ့ဒါတွေကအစကျွန်တော်တို့ echo cardiac ကမှကျွန်တော်တို့ပို့ပြီးတော့တိတိကျကျကျွန်တော်တို့သိလာတယ်ပထမတော့ ECG နဲ့တန်းလိုက်တယ်နောက်လိုရင်ကျွန်တော်တို့ echo cardiogram ရိုက်တယ် echo ရိုက်ပြီးတဲ့ခါကျတော့မှနှလုံးရဲ့လက်ရှိအနေအထားအင်အားဘလောက်ရှိသေးလဲဘလောက်ပျက်စီးနေပြီလဲအဲဒါမျိုးတွေကျွန်တော်တို့သိလာနိုင်တယ်အဲ့ဒါမှတစ်ခါတစ်ခါကျသွေးကြောတွေအကြောင်းသိကျင်တဲ့ခါကျတော့ကျွန်တော် NGOgram ဆိုတာရှိသေးတယ်အဲ့ဒါကတော့ကျွန်တော်တို့ပေါင်ကသွေးကြောကနေပြီးတော့ဆေးတလုံးထိုးလိုက်ပြီးတော့အဲ့ဆေးကနေပြီးတော့တက်မှန်လို့ပဲအပြင်ကနေတက်မှန်ပြန်ရိုက်ရတာတက်မှန်နဲ့ပုံရိပ်ဖမ်းတာပေါ့အဲ့သွေးကြောလေးတွေခါလေးဖျားထွက်နေတဲ့သွေးကြောလေးတွေအကုန်သိရတယ်နှလုံးကိုကျွန်တော်စမ်းတဲ့ခါမှာအဲ့တော့ခုနပြောသလိုဒီသွေးကြောတွေကိုပုံဖမ်းတဲ့တက်မှန်ရိုက်ခြင်းနဲ့ echo cardiogram တွေရိုက်ခြင်းနဲ့ဆိုင်ရင် ECG ကတော့စိတ်ချအောင်ပဲနော် echocardiogram ကလည်းစိတ်ချရတယ်ဘုရားဟိုအကြတော့ကျွန်တော်ကသွေးကြောတွေကိုဆေးတွေထိုးရတဲ့အတွက်ကြောင့်အနေငယ်အာဏာရရှိနေတာပေါ့အဲလူတွေအများစု ECG ရိုက်ပြီးတဲ့ခါကျတော့တော်တော်များများ normal เนาะ within normal limit ဆိုတာမျိုးတွေထွက်လာတတ်တာပေါ့เนาะဘာမှယောဂမရှိရင် within normal limit လို့ထွက်တာပေါ့တခါကျလဲ sinus tachycardia ဆိုရန်ဖာကစိတ်ကြောက်စိတ်ကြဲအာယုံတွေကြောင့်နှလုံးတုန်တာလေးတွေလည်းတန်းပြီးသိနေတာပေါ့เนาะအဲတော့ကျွန်တော်က ECG ကိုတခါလဲဆွဲအောင်လည်းမပြီးဘူးတခါကျနှစ်ခါသုံးခါပြန်ဆွဲရတာရှိတယ်ဘာလို့မနေ့နဲ့ညနေနဲ့မတူနိုင်တာလေးလှုပ်လှုပ်ပြီးတော့အဲ့တော့တခါကျရင်တာမန်အနေထားနားနေတဲ့အချိန်ပက်လက်လှန်ပြီးတော့တိုင်းတဲ့အချိန်မှာမတွေ့တာမျိုးတွေကိုသိကျင်တဲ့ခါကျတော့လူနာလူလူကိုကျွန်တော်ကပြေးခလိုက်တယ်ပြေးရဆက်ပေါ်တင်ပြီးတော့ treadmill ECG လို့ခေါ်တာပေါ့ exercise ECG exercise လို့ခေါ်လိုက်တယ်ဒါလည်းအဲ့လိုပဲခလုတ်တွေနဲ့တိုင်းလိုက်တဲ့ခါကျတော့သူ့မှာမှခုနကပို့ပြီးတော့နှလုံးကစွမ်းအားတွေများလာတဲ့ခုနကလေ့ကျင့်ခန်းလှုပ်လိုက်တဲ့ခါမှာပို့ပြီးခုန်လာတဲ့အနေထားပေါ်မှာတိုင်းရတဲ့ခါကျတော့အဲ့မှာကကအရင်တော့ကနားနေတဲ့အချိန်မှာမမြင်ရတာလေပို့ပြီးမြင်ရတယ်ဒါကြောင့်မို့ရမ်းမရခါမှာကျွန်တော်တို့ကတာမန်အချိန်မှာတိုင်းရတဲ့ပက်လက်လှန်ပြီးတိုင်းရတဲ့ ECG ကိုအားမရတဲ့ခါကျတော့ဆောင်နေကဲလစ်ကျင်ကန်းလုပ်ပြီးတော့တိုင်းပါအောင်ဆိုပြီးလစ်ကျင်ကန်းလေးလုပ်ပြီးတော့တိုင်းလိုက်တယ်အဲ့ဒီတော့မှယောဂါလေးပေါ်လာတယ်တွေ့ရတယ်အဲ့ဒါမှမဟုတ်ဘဲနဲ့တခါကျတော့24နာရီတလျှောက်လုံးမင်းတို့ ECG တက်ထားကွာဆို ECG ဆက်ကလေးကကင်မရာလောက်ရှိရဲ့လေမင်းရတယ်ချိန်ပေးထားလိုက်တယ်အဲ့မှာကျွန်တော်ခလုတ်သေးသေးလေးတွေပေါ့အကြွေစည်းလောက်ရှိရဲ့ခလုတ်ကလေးတွေတန်းမှာတက်ပေးထားလိုက်တယ်အဲ့သူ့ကိုကျွန်တော်24နာရီတခါကျ48နာရီကျွန်တော်တက်ထားပြီးတော့အဲ့ဒီမှာဖမ်းထားတဲ့ record တွေကိုကျွန်တော်ပြန်ကြည့်တာပေါ့။နော်အဲ့လိုမျိုးလဲကျတော့24နာရီရိုက်ရတဲ့အဲ့ဒါကျတော့ဆေးရုံတင်နေရိုက်တာလည်းရှိတယ်။အိမ်ကိုပြန်လွှတ်တာလည်းရှိနေတာပေါ့။အဲ့လိုမျိုးလဲကျွန်တော်က
ECG ဆက်ကိုတစ်ချိန်လုံးဖမ်းပြီးတော့ကြည့်တာရှိတယ်။အဲ့တော့ကျွန်တော်အသေးအံခန်းမာတွေမှာတစ်ချိန်လုံးတက်ထားပြီးတော့ကျွန်တော်ဟိုမှာခလုတ်လေးမှာပြတယ်နော်။အဲအဲ့လိုမျိုးကျွန်တော်တက်ထားတာတွေလည်းကျွန်တော်တို့ရှိရပါဘူး။အဲ့တော့အများစုကတော့အခုအပြင်ပလူနာတွေပြလူစမ်းတယ်ဆိုဆာရွက်ကလေးနဲ့ထုတ်ပေးလိုက်တယ်။အဲ့ဆာရွက်လေးဖြစ်ရဆရာအောင်လေးကဖတ်တယ်လို့အခုနောက်ပိုင်းကွန်ပျူတာနဲ့တောင်ဖတ်တယ်။နော်ဒီကွန်ပျူတာဖတ်တာကတလုံးခုံလုံးဘလောက်ဘေးနေဘရက်ကဘလူးကဘာညာအကုန်လုံးကလေး print ထုတ်ပြီးသားထွက်လာတာ။လိုင်းတော်နေပါအပြင်ကိုဘေးနေရာမှာအပိုလိုင်းနေရှိတယ်ဘေးနေရာမှာကြော်သားထူနေတယ်ဘေးနေရာမှာတော့အဲအဆူရှင်ကဘာဖြစ်တယ်ဘေးနေရာမှာတော့သွေးကြောချင်းတဲ့လက္ခဏာရှိရဆက်လက်ပြီးတော့ဆရာအောင်ပြပါဘာညာဆိုတဲ့စာတွေတောင်မှထွက်လာတာရှိတယ်။အဲ့တော့ ECG ဟာလူတွေအတွက်အင်မတန်တာမိုးရှိတဲ့တီထွင်မှုတစ်ခုဖြစ်တယ်။နော်ကျွန်တော်ဟို1924လောက်ကစလာခဲ့တာအခု2020မှာဆိုလို့ရှိရင်တော့လက်ထဲထားနိုင်တဲ့ ECG လည်းပေါ်လာပြီအဲ့တော့ ECG ရိုက်ခြင်းအဖြစ်နှလုံးရဲ့သွေးကြောအခြေအနေနှလုံးရဲ့အထူအပအကုန်လုံးပေါ်သိနိုင်တဲ့အတွက်ကြောင့်လူတွေကစိတ်ထဲမှာတန်တရားရှိရင်ဆရာအောင်တိုင်ပင်မှာဆရာအောင်ချက်ချင်းပဲ ECG ရိုက်ပေးပါလိမ့်မယ်တခါကျအရေးပေါ်ပေါ့နော်ဒီပထမတော့ရင်မအောင်နာကိုကျွန်တော်အစာရင်လို့ထင်နေတယ်ဘိုက်အောင်နာဆွဲလိုက်တဲ့ခါမှသူကအရေးပေါ်လှုပ်တောင်မလှုပ်နိုင်တဲ့အနေအထားမျိုးမျိုးခဏချက်ချင်းရအခုချက်ချင်းပဲကိုရဆက်ရမယ်တို့မရှိရင်ခါတဲ့ဒီထဲမှာရှိတဲ့သွေးကြောတွေကိုခဲတယ်အောင်ခဲနေတဲ့သွေးတွေကိုချက်ချင်းပဲပြောင်းအောင်လုပ်ရမယ်ဆိုတဲ့အနေအထားမျိုးတွေတောင်မှချက်ချင်းအရေးပေါ်တောင်သိနိုင်တယ်။ဒါပေမဲ့ ECG တစ်ခါမှကနှစ်ခါမှကတစ်လတစ်ခါရေလိုဆွဲနေမှာမဟုတ်ဘဲနဲ့ဆရာနဲ့တိုင်ပင်ပြီးလူအိမ်လိုအပ်သလိုဆွဲပါ။ဆွဲခြင်းအပြင် ECG ကနှလုံးရဲ့အနေအထားတွေကိုသိပါ။အဲ့ဒါမှဆရာနဲ့နောက်တော့မှနှလုံး enzyme တွေကိုသွေးစစ်တာတွေပါတယ်ထပ်လုပ်ပေးမယ်လူအိမ်ရင်အခိုးရိုက်မယ်တို့မရှိရင်လည်း angiogram ရောက်တဲ့အထိပေါ့နော်။နောက်ဆုံးနှလုံးရပျက်စီးနေပြီးတော့နှလုံးအစာထိုးလဲရမလား။သွေးကြောတွေအစာထိုးလဲရမလား။ဒါတွေကိုကျွန်တော် ECG အကူတွေနဲ့ကျွန်တော်တို့ဆုံးဖြတ်သွားကြတာเนาะအကူအဲ့လိုမျိုးတွေကျွန်တော်တို့ဆုံးဖြတ်ထားကြအောင် ECG ကလူနာရီတွေကတော့ငါ့မှာနှလုံးရောဂါရှိတယ် ECG ဆက်ရွက်ကလေးပြယုံမယ်လို့အောင်းမိနေကြတယ်တကယ်ကတော့ကျွန်တော်တို့သိရင်တဲ့အချက်လက်တွေအများကြီး ECG မှာနှလုံးရဲ့လျှက်စက်တက်ဆွမ်းအားစီးဆင်းမှုတွေကိုလိုက်တိုင်းတာတော့ ECG ရိုက်လို့ဒီလျှက်စက်တက်တွေကနှလုံးထဲကိုဝင်သွားစရာအကြောင်းလည်းမရှိဘူးလူကိုတက်လိုက်စရာအကြောင်းလည်းမရှိဘူးအဲ့တော့သူ့ရဲ့နှလုံးထဲမှာစီးဆင်းနေတဲ့ immunoglobulin micro voltage ရှိတယ်အဲအဲ့ဒီလျှက်စစ်စွမ်းအားကိုကျွန်တော်ကဆက်နဲ့တိုင်းထားခြင်းဖြစ်ပါတယ်အဲလူတိုင်းလူတိုင်းနှလုံးရောဂါဂေးဘေးရနေပြီးတော့ကင်းဝေးရအောင်တို့ဒီမို့ဖြစ်နေတဲ့နှလုံးရောဂါတွေသက်သာပြောက်ခွင့်အောင် ECG ကကျွန်တော်တို့အတွက်အစွမ်းထက်တဲ့အစွမ်းထက်တဲ့ကျွန်တော်တို့ယောဂါရှာဖွေဖော်ထုတ်တဲ့ကိရိယာတစ်ခုဖြစ်တဲ့ကြောင်းပြောကြရင်လည်းဒီတစ်ပတ် ECG ရဲ့အကြောင်းသိကောင်းစရာကိုတာမန်လူများနားလည်နိုင်အောင်ကျွန်တော်ပြောကြခြင်းဖြစ်ပါတယ်အားလုံးသောပုဂ္ဂိုလ်များနှလုံးယောဂါဘေးကနေကင်းဝေးကြပါစေခင်ဗျာ